မြန်မာနိုင်ငံလူငယ်များအစည်းအရုံးကဦးဆောင်ပြီးစီကိန်လွတ်စော်ရေးအစည်းအဝေးဆောင်ရွက်သွားမယ်လို့သိရပါတယ်ဒီသတင်းကိုတော့ဦးစော်ထက်ကပေးပို့ထားပါတယ်ခင်ဗျာမြန်မာနိုင်ငံအင်ရှင်အဖြစ်လက်ခံကျင်းပမယ်စီကိန်ကိုပြည်တွင်းမှာစိတ်ဝင်စားမှုကြီးအားနည်းနေတဲ့အတွက်မြန်မာနိုင်ငံလူငယ်များအစည်းအရုံးကပြိုင်ပွဲလှုပ်ဆော်ရေးကိုဆောင်ရွက်သွားဖို့မနေ့ကကြေညာချက်စတင်ထုတ်ပြန်လိုက်ပါတယ်ပြိုင်ပွဲကျင်းပဖို့ရက်20ပဲကြာမှာတယ်ဒါပေမဲ့အစိုးရအနေနဲ့စီကိန်လှုပ်ဆော်ရေးကိုကြေကြေပြတ်ပြတ်ဆောင်ရွက်တဲ့အပိုင်းမှာတော့အားနည်းနေသေးပါပြည်သူညီညွတ်လို့နေရာမျိုးဒီခါမှကွန်မြူနတီမှာလာလုပ်နေပြီပြည်သူကြားထဲမှာထရောက်ပေါ့နော်အဲ့လိုဟာတွေရှိတယ်စီကင်းနဲ့ပတ်သက်တဲ့ချင်းတွေဇလန်းတို့တွေပြတယ်ဒါပေမဲ့တကယ်လို့လူငယ်တွေကြားထဲပြည်သူတွေကြားထဲဆက်ဝင်ပြန်မှုမရှိဘူးပေါ့ဒါကြောင့်ကျွန်တော်မြန်မာနိုင်ငံလူငယ်များအစည်းအဝေးမြန်မာနိုင်ငံမှာမွေးတဲ့မြန်မာနိုင်ငံသားလူငယ်တွေစုစည်းကြတာဖြစ်တယ်ကိုယ်နိုင်ငံအတွက်လုပ်ရမယ်ဆိုတဲ့တာဝန်ရှိတယ်လုံခဲ့တဲ့1969ခုနှစ်ကဖြစ်ပခဲ့တဲ့ကျုံးဆက်ပြန်ပွဲရောဆိုရင်အရှင်ပြည်သက်ရဲ့ကျွန်တော်အားပေးမှုဟာကျွန်တော်မြန်မာနိုင်ငံရဲ့ဂုဏ်သိက္ခာပေါ့အာဆီယံနဲ့အာရှပါပေါ်ဆောင်နိုင်ခဲ့ရပါတော့။ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံလူငယ်များအစည်းအဝေးနဲ့မြန်မာနိုင်ငံရဲ့ဂုဏ်သိက္ခာအတွက်စီကင်းအောင်တော်ကြီးနှုတ်ဆက်ဖို့စီစဉ်ခဲ့ရတယ်ဖြစ်ပါတယ်။2008အိုလံပစ်အားကစားပွဲမျိုးကိုအင်ရှင်ဖြစ်လက်ခံကျင်းပွားရတဲ့ပြည်မှာကြိုတင်လှုပ်ဆောင်မှုရပြုခဲ့ရကြောင်းခီးသွွားလုပ်ငန်းပါဝင်ဒေတာဖွံ့ဖြိုးရေးအတွက်များစွာထောက်ကူပြုခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာလည်းစီးကိန်းကိုခြေခံပြီးခီးသွွားလုပ်ငန်းဖွံ့ဖြိုးလာနိုင်တယ်လို့ချို့ဟာသုံးသပ်ပါတယ်။လူလူစိတ်ဝင်စားမှုကောင်းနိုင်ငံတကာစိတ်ဝင်စားမှုကောင်းလို့ပြနိုင်နေတယ်ဆိုရင်နိုင်ငံတော်ဆိုရမြန်မာနေရဲ့နိုင်ငံသားခီးသွွားကမ္ဘာလက်ခီးတဲ့ဝင်ရောက်မှုပမာဏမြင့်တက်လာပါလိမ့်မယ်။အဲ့လိုမြင့်တက်လာတဲ့ကြိုင်နဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ image ပေါ့ဂုဏ်သိက္ခာနဲ့ပုံရိပ်နိုင်ငံတကာမှာပို့ပြီးတော့ထင်ရှားလာပါလိမ့်မယ်။မြန်မာနိုင်ငံလူငယ်များစီယုံနေတဲ့စီကိန်းလှုပ်ဆောင်မှုတွေကိုရန်ကုန်နေပြည်တော်မန္တလေးပါဝင်အခြားမြို့ချုပ်မှာပြိုင်ပွဲကျင်းပမဲ့ဒီဇင်ဘာ17ရက်နေ့ပြုလုပ်သွားမှာဖြစ်ပါတယ်ကျွန်တော်ဇော်ထပ်ပါ